အေးမြချင်းတဲ့ခံစားမှုအသက်ကြိုက်တယ်။ရောင်းညနေတဲ့မျက်လုံးအတွက်ဖီရိုတိုခုရန်ကုန်မှာ hip hop ပွဲတွေ dog shop season တင်ဆက်နေတဲ့ food stop အုပ်စုရဲ့အခမဲ့ hip hop show ပွဲကိုဩဂုတ်လ26ရက်နေ့ကကန်တော်ကြီး Palace Hotel The Club House မှာပြုလုပ်ခဲ့ပါတယ်။ခေပြန်လူငယ်တွေရဲ့ဘဝနေဟန်သေးကို hip hop ဂီတရေးစီးကအချိန်အဟုန်ပြင်းပြင်းနဲ့စီးစင်းဝင်ရောက်နေဆဲဖြစ်ပါတယ်။ Sara Flow တွေနဲ့ခါရန်အချိတ်ဆက်တွေကစီးချက်တွေကြားထဲမှာဒီနေ့ခေလူငယ်တွေရဲ့ခံစားချက်အစ်စ်အမှန်တွေကိုလွတ်လွတ်လပ်လပ်ပုံဖော်ပေးနိုင်လို့ဟီဟော့ဂီတာကအရင်အဟုန်အားကောင်းလာခဲ့တာပါအခုကန်တော်ကြီးဖဲလစ်ကဟီဟော့ရှိုးကဟီဟော့ပရိတ်သတ်တွေအတန်စနစ်ကောင်းကောင်းလိုက်တင်ကောင်းကောင်းနဲ့ဟီဟော့ဂီတာကိုခံစားနိုင်ဖို့Food Stop အုပ်စုနဲ့ The Club House တို့ပူးပေါင်းပြီးတင်ဆက်ခဲ့တာဖြစ်ပါတယ်။ Food Stop အုပ်စုက Charlie ကအခုလို Open Mic ပွဲကိုတလတစ်ကြိမ်လှုပ်ဖြစ်နေတာဖြစ်တယ်လို့အခုပွဲက Underground Rapper တွေဖြစ်တဲ့ Caesar, Double J, RB2, နောင်နောင်တို့နာမည်ရလာအောင်စီစဉ်ပေးခဲ့တာလို့အခုလို့ဆိုပါတယ်။Jamie, Jiton, Jinao, Mickey, Blue Along Dide, WMA, Deepway, Valentine Showcase, Pinide. So, Seven Joint Ma, Open Mic Pway Lode, Talat Pway Lode, and Deepway Ma, Name, Name Mikite Yen, Dima Lion, Dima Sonande. So, Name Mikite Yen, Name, Name Jiton Me, Lotende. Oh. Who loaded? I come in Hip Hop Party, Showboygo.နာမည်ကြီးရပါတွေဖြစ်တဲ့ဂျေမီဂျီထုံရဲနောင်တို့လာရောက်ဖြိုဖြည်တယ်လို့ Underground Hip Hop လောကမှာနာမည်ရှိပြီးသားရပါတွေပါပါဝင်တာဖြစ်လို့ပရိသတ်တွေအားပေးမှုကများပြားလာပါလေ။နာမည်ကျော်ရပါဂျီထုံက Underground Hip Hop လောကနဲ့ Mainstream တို့ကြားကကွာဟမှုကိုခုလိုပြောပါတယ်ကတော့ UG နဲ့ mainstream နဲ့ကြောက်ဘူးအဓိကကျွန်တော်လွတ်လပ်တာမလွတ်လပ်တာပေါ့တက်မလား mainstream ရောင်းရင်ကျွန်တော်တို့ဆိုတဲ့စာသားပိုင်းထိုင်ရာတွေကလို့ထိန်းနဲ့ထိန်းရဟာမျိုးရှိမယ် underground မှာကြောက်ကျွန်တော်တို့ battle များမယ်ပြီးရင်တော့လွတ်လပ်ပဲတခုဆိုရင်ဒဲလို့ပြောလို့ရတယ်ပေါ့တက်မလားဟုတ်အဲ့လိုမျိုးလေးကွာသွားတယ်ပြီးတော့ဒီမှာကြောက်နည်းနည်းကွာနေကြောက်အခွေထွက်ပြီးရင်ရနဲ့မထွက်ရသေးရနဲ့အဲ့လိုဖြစ်နေအဓိကအဲ့လိုမျိုးမဟုတ်ဘူးလို့ကျွန်တော်ထင်တယ်တက်မလားဟုတ်အခွေထွက်လဲဟိုကိုနေထိုင်တဲ့ရက်တီတဲ့ပုံစံမျိုးပေါ်မူတည်ပြီးတော့ပဲကိုတတ်မှတ်တဲ့ပုံစံပေါ်မူတည်ပြီးပဲကျွန်တော်တို့ကအဲ့လို underground နဲ့ mainstream ကိုခွဲခြားစေချင်တယ်တက်မလားအဓိက music ကတက်မလားဟို mainstream ပေါ်ထွက်ပြီးတော့လဲဟို underground music နဲ့ရက်တီနေတဲ့ MC လဲအများကြီးပဲလေကျွန်တော် hip hop အနေနဲ့ကြတော့ဟုတ ဂျာမနီနိုင်ငံသားဟီဟော့အဆိုတော်မီကီစ်ကမြန်မာနိုင်ငံရဲ့ဟီဟော့ယဉ်ကျေးမှုအရန်ကြီးထွားလာတယ်လို့အခုလိုဝင်ကျေးမပေးရတဲ့ပွဲလုပ်တာကိုအရန်သဘောကျတယ်လို့ဆိုပါတယ်သူတယောက်တည်းအနေနဲ့ underground ကိုနစ်တက်တယ်လို့မြန်မာ underground ဟီဟော့အဆိုတော်တယောက်ဖြစ်လို့အရန်ဂုဏ်ယူတယ်လို့ဆိုပါတယ်like ประมาณไหนอ่ะโหยังว่า like เนเน่ shut up like shut down ဖြစ်ခဲ့တယ် hip hop hip hop ရင်းချင်းမို့ကအခုအရန်လည်းအရန်ကြီးလာတယ်ဟို Charlie လို့တော့ဘွယ်အမြဲတမ်းကောင်းတယ်ဒါပေမဲ့ဒီတစ်ခါကိုလည်းအကောင်းဆုံးပဲဖြစ်လာ I'm very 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 happy and proud to be part of the Myanmar like hip hop underground scene ပဲ Free show လုပ်တဲ့ Charlie ရဲ့အစီအစဉ်ကိုသဘောကျတယ်လို့မိုက်စားကလပ်မှာဖြုတ်ဖြေရလို့ဂျင်းနဲ့နေသူကဂျီထုံးပါရန်ကုန်ကလူငယ်တွေလည်းပြိုရတယ်လို့သူကအခုလိုပြောပါတယ်။ setting ကောင်းကောင်း၊ lighting ကောင်းကောင်း၊ sound speaker ကောင်းကောင်းနဲ့ဟို club တကယ်နေရာအမိုက်စားမှာကျွန်တော်တို့ hip hop တွေကျွန်တော်လာပြီးတော့ဆိုပြခွင့်ရတယ်။ဟိုကျွန်တော်ကြည့်နေပါတယ်။ရန်ကုန်မြို့လူငယ်အားလုံးလည်းပြိုရတယ်။အဓိကလူငယ်တွေပြိုရဖို့ပဲ။ဟုတ်